မြန်မာမင်းကလေးဆိုတာမြန်မာဝတ်စုံလေးဝတ်လိုက်ရင်ကြော့ရှင်းမှုကအရန်ကိုတိတာသွားတယ်လေဒီကြော့ရှင်းမှုလေးတွေဒီခုလိုလက်ဝတ်ရတနာလေးစင်မြန်းနေဆိုရင်ဒီလက်ဝတ်ရတနာလေးတွေပါပေါ်လွင်အောင်ကိုယ့်ရဲ့ကြော့ရှင်းမှုလှတရားလေးလည်းပေါ်လွင်အောင်လက်ကလေးအမှုရာ item ဘယ်လိုထားမလဲမျက်နှာပြီးလေးဘယ်လိုထားမလဲဆိုတာဒီထားလေးမှပါရအောင်နော်ခုလိုမျိုးလက်ဝတ်ရတနာလေးတွေဝတ်ဆင်ထားတဲ့အခါမှာလက်ကြီးတွေကိုကောက်ကြီးမထားပါနဲ့လက်ချောင်းလေးတွေကိုဆက်ဆက်လေးထားမယ်လက်ချောင်းလေးတွေကိုဆက်ဆက်လေးထားပြီးဒီလက်ချောင်းလေးတွေမှာဒီမှာကလက်ညှိုးလေးကိုအသားလေးထိတ်ကိုထောင်ပြီးတော့ထားပါမယ်လက်ညှိုးလေးကိုထောင်ထားမယ်ချက်နားလေးမှာထားပါမယ်ပြီးမျက်နှာနားလေးမှာဝိုင်းလိုက်မယ်ကျမတို့မေးလေးမှာတင်ထားတဲ့လက်ညှိုးလေးပါပဲဒါဆိုလက်ဝတ်ရတနာလေးလည်းပေါ်တယ်ကိုယ့်ရဲ့ necklace ဆိုစပယ်တင်မဲ့အပြုံးလေးပေါ့နော်အဲစပယ်တင်မဲ့အပြုံးလေးနဲ့ကျမတို့ကပိုးကယူလေးစပွဲဟန်ဘတ်အမူအရာလေးတွေရနိုင်ပါတို့ကလက်ဝတ်ရတနာမှာဒီလေဆွဲရတနာတွေကိုပေါ်လွင်စေခြင်းနဲ့ဆိုရင်တော့လေဆွဲရတနာနဲ့ပြရတဲ့အမူအရာလေးပြပြပေးပါမယ်ဒါဆိုရင်တော့ကျမတို့ရဲ့လက်ကလေးကိုဒီဘက်ပခုံးလေးကိုတင်လိုက်မယ်မျက်နှာလေးကချထားမယ်ပြီးတော့မှဒီလေဆွဲရတနာလေးနာကိုကျမတို့ကတစ်ချောင်းလုံး highlight လုပ်သွားမယ်ပေါ့နော်ပြီးတော့မှဒီဘက်ကပခုံးလေးပေါ်မှာပြန်တင်ထားမယ်ကျမတို့မျက်နှာလေးကိုဒီဘက်ချမ်းလေးဒီဒီဇိုင်းလေးပြမယ်ပေါ့နော်အဲဆိုကျမတို့ရဲ့မျက်နှာက3ချိုး1ချိုးဖြစ်တဲ့အတွက်တစ်ကြည့်တာထက်ဆိုင်ပို့ပြီးတော့ attraction ရှိပါတယ်လူတိုင်းရဲ့မျက်နှာကြီးတစ်ထားမယ်ဆိုလို့ရှိရင်မျက်နှာနှစ်ချက်မညီတာရှိတယ်လို့မျက်နှာဝိုင်းလေးလည်းရှိရဲ့အခါကျတော့ကျမတို့မျက်နှာတွေကိုကင်မရာထဲမှာရုပ်ထပ်ထားခြင်းလို့ဆို3ချိုး1ချိုးလေးထည့်ထားပြီးလို့ရှိရင်တော့မျက်နှာလေးကပို့ပြီးတော့ကြည့်ရရှိပြီးဖြစ်လာကျမတို့လက်ဝတ်ရတနာလေးတွေမှာ naked ကလေးတွေရှိပါသေးတယ်အဲ့တော့ naked ကလေးတွေရဲ့အလှလေးတွေလည်းပေါ်လွင်အောင်ကျမတို့မြန်မာဝတ်စုံပါဆိုရင်တော့စတုံးလေးထုံးရတယ်ပေါ့နော်စတုံးထုံးလိုက်မှကျမတို့မျိုးသမီးရဲ့ကြော်ရှင်းမှုဆိုတဲ့လေတိုင်းလေးကပေါ်သွားပြီးတော့ကျမတို့ nugget ကလေးတွေဝစ်စင်တဲ့အခါမှာပိုပြီးတိတိတာတာနဲ့ကြက်တွေရှိမှုကိုမြင်ရမှာဖြစ်ပါတယ်ဒီစပင်းနားလေးမှာနားလေးကိုတက်တဲ့နေရာလေးပေါ့နော်လက်ချောင်းလေးကတော့ကျမတို့ခုနပြောသလိုလက်ညှိုးလေးကထောင်ထားပြီးတော့မှဒီလေနားလေးကိုဒီလိုမျိုးလေးအသားရလေးစပင်းလေးတက်တင်မဲ့ပုံစံလေးပေါ့နော်ဒီကြားထဲမှာစပင်းမွေးလေးတစ်ချောင်းကြတယ်လို့ကျမဒီစပင်းမွေးလေးကိုတက်လိုက်တယ်ဆိုတဲ့အမူအရာလေးလုပ်လိုက်ပဲဆိုရင်ဒီခရမ်းဆွဲကနက်ကကလေးနဲ့ကိုယ့်ရဲ့ဝစ်စင်ထားတဲ့အပြင်လေးနဲ့လိုက်ဖက်တဲ့လက်ခက်ကိုပေါ်လွင်စေတယ်။ဆိုတော့တကယ်လို့ကလက်စွပ်လေးနှစ်ခုဝစ်ထားရပေါ့နော်ကျမတို့ကအဲဆိုလက်စွပ်လေးနှစ်ခုပေါ်လွင်စေတဲ့အမူအရာဆိုလို့ရှိရင်ဒီဘက်လက်ကလေးရဲ့ထောင်ထားရတဲ့မှာဒီဘက်လက်ကလေးဒါမျိုးအသားရလေးထည့်ပြီးတော့ကျမတို့အိတ်ဆက်နားယူတဲ့ပုံစံလေးပေါ့နော်။လက်ဖဝါးလေးပေါ်မှာအိတ်ဆက်နားယူတဲ့ပုံစံမျိုးလေးနဲ့ဒီလိုမျိုးလေး item မူရလုပ်မယ်ဆိုတော့ဒါလက်စွပ်ကလေးကိုပေါ်ပြရတဲ့မူရလေးဖြစ်ပါတယ်ရှင်။ကိုယ့်ရဲ့လက်ကပန်းလေးတစ်ခုဖူးလိုက်တယ်ဆိုပုံစံနဲ့လက်ကလေးကိုထဲကိုတင်လိုက်မယ်ဆိုလို့ရှိရင်တော့ဒါလက်စွပ်ကလေးကိုပိုပြီးပေါ်လွင်ကြည့်တဲ့အမူအရာမျိုးဖြစ်ပါတယ်အဲ့တော့ဒီဘက်မှာဆိုလည်းဒီမှာဒီဘက်ကနေပန်းလေးတစ်ခုခူးမယ်ဆိုရင်ဒီဘက်ကလက်စွပ်ကလေးပေါ်လွင်တဲ့အမူအရာပေါ့နော်အဲဒီဘက်ကလည်းပန်းလေးခူးမယ်ဆိုဒီဘက်ညာဘက်လက်ကိုယ့်မျက်နှာကျမတို့တို့ရိုက်လို့ရှိရင်မျိုးသမီးတွေကကိုယ့်မျက်နှာကြားကဘယ်ဘက်မှာလှလဲညာဘက်မှာလှလားဘယ်ဘက်မှာလှလားဒါလေးလေးသိဖို့လိုပေါ့နော်ကျမဆိုခုစတုံးကညာဘက်ချမ်းမှာထုံးလိုက်ဆိုကျမအဓိကသားပြီးပြနေတာတော့ညာဘက်ကိုအဓိကသားပြီးပြနေတယ်ပေါ့အရန်ဆွဲခြင်းခရမ်းဆွဲကိုစောင်းလို့ပြောကြသလိုဟိုကအရင်ဆက်ဆံမှုရှိတဲ့အမျိုးသမီးတယောက်ဖြစ်ချင်တယ်ဆိုရင်တော့မန္တလေးမှာရှိတဲ့ဘယင်မရတနာဆိုင်ရဲ့ဒေဝီဒေဆွေရတနာလေးကိုအားပေးနိုင်ပါတယ်ရှင်